말은요. 니네 대구에 나선 야시대 대행하러 니네 아용대가 사비로 마 발레와면에 니 농부네 드라이 유아공회고 저너로 라카인다도 배가 원여 대행이다 시바래. 서로 후가로 지네가 나패 대구에 빈탄이래. 미마 시다배가로 리정안에 비로마 제파가리네 라야 봉지라리네 시래. နောက်ပြီးလို့ရှိရင်ဒီပလဲဝချေဆိုင်ကလာနှစ်ရှိကိုကလည်းပဲလက်နေကြီးတွေနဲ့ဆန်းပြနေတာရှိတယ်ဗျ။ဟိုအခုချိန်ကြီးတော့ဒီတိုက်ပွဲကဆက်လက်ပြီးတော့ပြင်းထန်လို့မရှိသေးရှိတယ်ဗျ။ဟိုနောက်တဲ့တစ်ခုကတော့ဒီမနက်မှာကျွန်တော်တို့ဒီရတိတော်မျိုးနဲ့ရှင်ကာလီနေကြဆောင်စခန်းကိုကျွန်တော်တို့ဒီပိမ့်ပိုက်နိုင်ခဲ့တာရှိတယ်။ဟိုမနေ့ကတော့ဒီဒုံးပိုက်စခန်းကိုကျွန်တော်တို့ဒါပိမ့
ဒီမနေ့မှာပဲကျွန်တော်တို့ဒါအပီးဒါပြင်ပရရှိခဲ့တာဖြစ်ပါတယ်ဒီကြောက်ပြူနဲ့ဒီရန်ကြီးဘက်မှာတော့ဒီရေစခန်း၅ခုလောက်ဒီမနေ့ကစခန်းစွန့်ခွာသွားတာရှိတယ်လို့တော့ဟိုသိရတယ်နောက်ပြီးလို့ရှိရင်ဒီပေါတိုးမျိုးနေတဲ့မှာလည်းပဲရေစခန်း၃ခုလောက်ကသူတို့စခန်းကိုစွန့်သွားတယ်ဆိုပြီးတော့မှကျွန်တော်တို့ဟိုသိရတာရှိပါတယ်ဟုတ်ပြီလို့ရှိရင်ဒီကြောက်တော်မျိုးနဲ့အပဝါရေစခန်းကတော့ဒီရေအား20ကျိုးပေါ့နော်ဒီလက်နဲ့အပြည့်စုံနဲ့မနေ့ကဒီကျွန်တော်တို့ရခိုင်တပ်တို့စီမှာလက်နဲ့ချဝင်ရောက်လာတာရှိပါတယ်ဟုတ်ပြီလို့ရှိရင်ဒီကြောက်ဖြူမျိုးနဲ့ဒီမျိုးချောင်းဒီရေစခန်းတစ်ခုလုံးလည်းပဲဒါလက်နဲ့ချအလင်းဝင်လာတာရှိတယ်လို့တော့သိရတယ်ဒါပေမဲ့အသေးစိတ်အချက်လက်တွေကတော့အခုထိကျွန်တော်စီကိုရောက်လာတာမရှိသေးဘူးကြာဟိုနောက်သားဒီဖြည့်ဆွဲပြီးတော့ပြောလို့တာကတော့ဒီရခိုင်ဒေသအတွင်းစစ်မြေပြင်မှာရောက်ရှိနေတဲ့ဒီစစ်ကောင်စီရဲ့ဒီစစ်ဖက်ဟိုရေးဘက်ကတပ်ဖွဲ့ဝင်တွေအနေနဲ့ဟိုအသက်မသေးပဲမိသားစုဆွေမျိုးညီကိုမောင်နှမတွေနဲ့ကောင်းကောင်းမွန်မွန်ပြန်ဆောင်နိုင်ဖို့ဆိုလို့ရှိရင်ဒီကျွန်တော်တို့ရခိုင်တပ်တော်ရဲ့နှိစရာတပ်စခန်းတွေကိုအများဆုံးဆက်တွေ့ပြီးတော့မှဟိုလက်နက်ရှာဟိုအညာခံကြဖို့အတွက်ဒါအတိပေးပြောကြလို့တာရှိပါတယ်။ဟိုလက်နေရှာအညာခံတဲ့စစ်သားပဲဖြစ်ဖြစ်ရေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ကကောင်းကောင်းမွန်မွန်စောင့်ချောက်ပြီးတော့မှဟိုညီကိုမောင်နှမတွေမိသားစုတွေနဲ့ပြန်လေဆုံစည်းနိုင်ဖို့အတွက်ကျွန်တော်တို့အကောင်းဆုံးအကူအညီလှုံ့ဆော်ပေးသွားမှာဖြစ်ပါတယ်လို့သတင်းစကားပေါ်လို့ပါတယ်ဗျ။